တည်င်းဆောင်ပါတို့ရဲ့အလဲရောက်ပါပြီရှင်မြန်မာနိုင်ငံရန်ကုန်မြို့မှာနှစ်ပေါင်း100ကျော်ကြောင်ရှိခဲ့တဲ့ဂျူးဖျားကျောင်းကိုရန်ကုန်မြို့ပြအမွေအနှစ်ဖြစ်နေတက်မှတ်လိုက်ပါတယ်ရန်ကုန်မြို့တွင်ရှေးဟောင်းဘီသူကလက်ရာနဲ့သမိုင်းဝင်နေရာတွေကိုထိမ့်သိမ်းနေတဲ့လုပ်ငန်းစဉ်အစိတ်ပိုင်းတရဖြစ်ပါတယ်ဇွန်လ5ရက်နေ့ကလုပ်တဲ့ဂျူးဖျားကျောင်းကိုရန်ကုန်မြို့ပြအမွေအနှစ်တက်မှတ်တဲ့ဒီအခမ်းအနားကိုတက်ရောက်တည်င်းယူခဲ့တဲ့ကိုသားညို့ဦးကတည်င်းပေးပို့ထားပါတယ်ရှင်နှစ်ပေါင်း100ကျော်ရှိပြီဖြစ်တဲ့ဒီရန်ကုန်မြို့လေကောင်မှာရှိတဲ့ဂျူးဖျားကျောင်းမှာဒီရှီအောင်အမွေနဲ့ထင်းသိင်းဆိုတဲ့တင်ဂီတဆောင်နဲ့အပြာရောင်ကပီးပြားတက်ဆင်ပွဲအခမ်းအနားဖြစ်ပါတယ်ပြောရမယ်ဆိုရင်တော့ရန်ကုန် Heritage Trust အနေနဲ့ဒီရန်ကုန်တမျိုးလုံးမှာရှိတဲ့ရှီအောင်အမွေနဲ့ထင်းသိင်းတွေအတွက်နေရာပေါင်း100မှာဒီကပီးပြားတက်ဆင်ပွဲအတွက်ရည်ရထားပြီးတော့ဒါဟာ73နေရာမြောက်သူတို့တက်ဆင်ထားနိုင်တာဖြစ်ပါတယ်ဂျူးလူမျိုးတွေဟာမြန်မာနိုင်ငံထဲကို19ရာစုအစောပိုင်းတွေကရွှေ့ပြောင်းလာကြပြီးတော့အများစုကတော့အိန္ဒိယ၊ Iran နဲ့ Iraq ဒေသတွေဘက်ကနေပြီးတော့ခြေချခဲ့သူတွေဖြစ်ကြတယ်လို့သိရပါတယ်။ဂျူးလူမှုတိုင်ဝမ်ဟာကိုလိုနီခေတ်ရဲ့အစောပိုင်းရန်ကုန်စီးပွားရေးလောကမှာအထင်ကြီးရှိခဲ့ပြီးတဲ့နောက်ပိုင်းဒုတိယကမ္ဘာစစ်အတွင်းမှာမြန်မာနိုင်ငံကနေပြီးတော့အများစုဟာ Israel, American, UK နဲ့ Australia နိုင်ငံတွေကိုပြောင်းရွှေ့ခဲ့ကြတာပါ။1960ကာလစီးပွားရေးလုပ်ငန်းတွေပြည်သူပိုင်သိမ်းခံရတဲ့နောက်မှာလဲဂျူးအများစုဟာမြန်မာနိုင်ငံကနေပြီးတော့စွန့်ခွာထွက်သွားကြပါတယ်။ဒါကြောင့်မလို့ကြံရှိနေတဲ့ဂျူးလူမျိုးအ ਨੇ ချင်းကနေပြီးတော့ဒီဖျားเจ้าကိုဆောက်ရှောက်ခဲ့ကြတာပါဒီလိုမျိုးရှေဟောင်းတမိုင်းဝင်နေရဖြစ်တာမို့လို့မက်စ်မီယာယေရှုအဂျူးဖျားเจ้าဟာနိုင်ငံခြားခီးသွွားတွေအလာများခဲ့တဲ့နေရာဖြစ်တယ်လို့ဖျားเจ้าဂေါ်ဘကလူကြီးဆမ်မီဆမ်မြူးစ်ကပြောပါတယ်ဒီဖျားเจ้าကတော့1896ခုနှစ်ကစဆောက်ခဲ့တာပါနော်ပြီးခဲ့တာပါဒီဖျားเจ้าမတိုင်ခင်မှာတော့ကျွန်တော်တို့တစ်တာဘီလဒင်းလိုမျိုးဖျားเจ้าလေးတစ်ခုရှိခဲ့တယ်အဲ့ဒါတော့1854ခုနှစ်မှာအဲ့မဲ့မီးလောင်ပြီးတော့ပျက်စီးသွားတဲ့ခါမှာဒီဖျားเจ้าကိုအစားထိုးခဲ့တာပါနော်အခုအချိန်မှာတော့ကျွန်တော်ဂျူးလူမျိုးကတော်တော်နဲ့ပါသွားပါပြီ။အာအယောက်20လောက်ပဲရှိ။အရင်တုန်းကတော့ကျွန်တော်တို့2500ကျော်ရှိခဲ့ပူတယ်ပေါ့နော်။ဒီမှာဆိုလို့ရှိရင်ဖျားပွဲတွေတိုင်းမှာလူကအပြည့်ပဲ။အခုခါမှာတော့တော်တော်ဖျားကျောင်းကလူနေပါပဲ။ရန်ကုန်မြို့မှာဆိုလို့ဒီတူတည်းဒီတစ်ခုတည်းရှိတာပါ။ဒီဖျားကျောင်းကတော့ဒီဂျူးဖျားကျောင်းကိုရန်ကုန်မြို့ပြအမွေနှစ်နေရာတစ်ခုဖြစ်နေတတ်မှတ်လိုက်နိုင်တာမလို့ဖျားကျောင်းရေရှည်ထင်းသိမ်းရေးအတွက်ပို့ပြီးတော့အခွင့်အလမ်းတွေရလာလိမ့်မယ်လို့ဆမ်မင်ဆမ်မြူကယုံကြည်ပါတယ်။မြန်မာနိုင်ငံမှာနိုင်ငံရေးပြောင်းလဲတွေဖြစ်လာခဲ့တဲ့နောက်ပိုင်းရန်ကုန်မြို့ပြအမွေနဲ့ထင်းသိမ်းရေးတွေကတဘာတည်းဆောင်ရလာတာဖြစ်ပါတယ်။အရင်ကာလတလျှောက်လုံးမှာထင်းသိမ်းမှုအားနည်းတာကြောင့်ရောဖွံ့ဖြိုးမှုအားနည်းတာကြောင့်မှာတမန်ဝင်အဆောင်အတော်များများဆုံးရှုံးခဲ့ရတယ်လို့ရန်ကုန်မြို့ပြအမွေနဲ့ထင်းသိမ်းရေးအဖွဲ့ကပြောပါတယ်။လက်ရှိအထိဆိုရင်တော့ရန်ကုန်မြို့ပြအမွေနဲ့အဖြစ်သတ်မှတ်တဲ့အပြာရောင်ကပီးပြားရေးထိုးနိုင်ခဲ့တာနေရာပေါင်း73ခုရှိခဲ့ပြီလို့ရန်ကုန်မြို့ပြအမွေနဲ့ထင်းသိမ်းရေးအဖွဲ့ကဒေါက်တာတက်မြေဦးက VOE ကိုပြောပါတယ်။We started about 4 years ago to install blue plaques on buildings of architectural or historic importance in Yangon. Yangon မှာပြည်သူ့ကလည်းအရာရောတမန်းကြောင်အရာပါအရေးပါတဲ့နေရာအဆောက်ဦးတွေမှာအခုလိုအပြာရောင်ကပီးပြားထိုးတာကိုလွန်ခဲ့တဲ့၄နှစ်ခန့်ကစခဲ့တာပါ။ကျွန်တော်တို့တည်ထားသမျှမြို့ပြအမွေအနှစ်အဖြစ်တန်ဖိုးရှိတဲ့ထင်ရှားတဲ့နေရာ100ကျော်ရှိပါတယ်။ဒါကိုကျွန်တော်တို့အတိအမှတ်ပြုချင်ပါတယ်။အပြာရောင်ကပီးပြားထိုးတာဟာနိုင်ငံတကာမြို့ပြတွေမှာလည်းအလားတူသတ်မှတ်ဆောင်ရွက်မှုမျိုးတွေရှိပါတယ်။ရန်ကုန်မြို့ပြအမွေအနှစ်ဖြစ်တဲ့နေရာတွေတတ်မှတ်ဖို့လုပ်ငန်းကိုအစိုးရနဲ့ညှိနှိုင်းပြီးတော့ဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဒေါက်တာတက်မြေဦးကပြောပါရယ်တတ်မှတ်တဲ့နေရာမှာတော့ဒီရှီအောင်ပြည်သူကလက်ရမြောင်းမှုနဲ့တမိုင်းဝင်ဖြစ်မှုဆိုတဲ့အချက်နှစ်ချက်ကိုစံထားပြီးတော့တတ်မှတ်ထားတယ်လို့ဒေါက်တာတက်မြေဦးကပြောပါရယ်ရန်ကုန်မြို့ပြအမွေအနှစ်ဖြစ်တဲ့တတ်မှတ်တဲ့အပြာရောင်ကပီးပြားရေထိုးတတ်မှတ်ခဲ့တဲ့ပထမဆုံးနေရာကတော့ရန်ကုန်မြို့တော်ခန်းမှာဖြစ်ပါရယ်အဲ့ဒီကပီးပြားမှာတက်ဆိုင်ရာနေရာတွေရဲ့ရှီအောင်ပြည်သူကလက်ရထူးခြားချက်ဒါမှမဟုတ်တမိုင်းဝင်ဖြစ်တည်မှုတွေကိုရေးသားဖော်ပြထားပါရယ်ဂျွန်လငိုင်းနေကလုခဲ့တဲ့ဂျူးဖျားကျောင်းကိုမြို့ပြအမွေနှစ်ဖြစ်နေတတ်မှတ်တဲ့အပြာရောင်ကပီးပြားထိုးပွဲကိုဒီရန်ကုန်တိုင်းဝန်ကြီးချုပ်နဲ့အစ္စရေးတန်ယုံတတ်မှတ်ကြီးတို့တက်ရောက်ဖွင့်လှစ်ပေးခဲ့ကြပါတယ်ဒီဂျူးဖျားကျောင်းကိုတော့ဆမ်မြူအယ်မီသားစုကနှစ်ပေါင်း30ကျော်ထင်းထင်းဆောက်ရှောက်ခဲ့ကြတာပါဖျားကျောင်းမှာရင်းနှုန်းကဂျူးတူရာဂျန်126စုံအထိရှိခဲ့ပေမဲ့အခုလက်ရှိအချိန်မှာတော့တူရာဂျန်စာ2စုံပဲကျန်ရေးပါတော့တယ်ခင်ဗျာ